ပရိသတ်များအားလုံးပဲမင်္ဂလာပါရှင်အခုတင်ဆက်ပေးသောမယ့်အကြောင်းအရာလေးကတော့ကိုရီးယားမင်းသားဂူကျွန်ဖြူနဲ့တူတယ်ဆိုပြီးလိုင်းပေါ်မှာနာမည်ကြီးနေတယ်တရုတ်ဆောင်နေထိုင်လင်းရဲ့သားဖြစ်သူတရုတ်ဆောင်ထက်လင်းအောင်ရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးရှင်အကြမ်းရဲ့အတိုက်ခိုက်စကားတွေကိုအများဆုံးရိုက်ကူးခဲ့တဲ့ရခိုင်တရုတ်ဆောင်မင်းသားနေထိုင်လင်းကိုတော့ပရိသတ်တွေအားလုံးသိရှိပြီးသားဖြစ်ပေမယ့်တရုတ်ဆောင်နေထိုင်လင်းရဲ့သားကြီးဖြစ်တဲ့တရုတ်ဆောင်ထက်လင်းအောင်ကိုတော့အခုနောက်ပိုင်းမှာသာသတိထားမိလာကြမယ်လို့ထင်ပါတယ်ဒီထက်လင်းရဲ့သားကြီးထက်လင်းအောင်ကမြန်မာနိုင်ငံရုပ်ရှင်စီရင်ကကျင်းပတဲ့အကယ်ဒမီပေးပွဲမှာအကယ်ဒမီရွှေကြိုအနေနဲ့ပါဝင်ခဲ့ရမှာအနုပညာလောကတဲ့ကိုစတင်ခြေလှမ်းလာခဲ့တာပဲဖြစ်ပါတယ်။ဖခင်ဖြစ်သူရဲ့အရေးအောက်မှာကောင်းမွန်စွာရှောက်လန်းနိုင်ခဲ့တဲ့ထက်လင်းအောင်ဟာအခုဆိုရင်တော့အနုပညာလောကမှာနေရာတနေရာရလာခဲ့ပြီးစကားတွေမှာပါဝင်တရုပ်ဆောင်နိုင်တဲ့အထိအောင်မြင်မှုရရှိခဲ့တာပဲဖြစ်ပါတယ်။အခုလက်တတော်မှာဆိုရင်လေတရုတ်ဆောင်နေထက်လင်းရဲ့သားကြီးဖြစ်တဲ့တရုတ်ဆောင်ထက်လင်းအောင်ဟောင်းကိုရီးယားမင်းသားဂူကျွန်ဖြူနဲ့တူတယ်ဆိုပြီးလိုင်းပေါ်မှာနာမည်ကြီးနေတဲ့ကိစ္စနဲ့ပတ်သက်ပြီးအခုလိုပြောပြလာခဲ့တာဖြစ်ပါတယ်တရုတ်ဆောင်ထက်လင်းအောင်ကဂူကျွန်ဖြူနဲ့တူတယ်လို့ပြောကြတယ်ဂူကျွန်ဖြူနဲ့ကနည်းနည်းလောက်ပဲတူတာပါချောတဲ့လူနဲ့အနိုင်ခံရတော့ပျော်ပါတယ်သူ့ရဲ့စကားတွေလည်းကြည်ပြပါတယ်ချစ်ပေးကြတဲ့ပရိသတ်တွေကိုလည်းကျေးဇူးများကြီးတင်ပါတယ်ဆိုပြီးပြောပြလာခဲ့တာပဲဖြစ်ပါတယ်။နေထလင်းရဲ့သားကျော်တယောက်ဖြစ်တာကြောင့်ပရိသတ်တွေကချစ်တဲ့စိတ်နဲ့ကြည်ပေးခဲ့ကြတာဖြစ်ပြီးကိုရီးယားမင်းသားဂူကျွန်ဖြူနဲ့တူတယ်လို့ပြောဆိုခဲ့ကြတဲ့အပေါ်ထလင်းအောင်ကသူ့ရဲ့ခံစားချက်လေးကိုပွပွင့်လင်းလင်းပြောပြလာခဲ့တာပဲဖြစ်ပါတယ်ရှင်။